မနေ့ကလမ်းလျှောက်ရပြတ်သွားတယ်စိတ်ကြည်လင်တဲ့အရာလေးဘောရလင်းတို့တမွန်လာနဲ့ထမ်းမြင်နေဆိုအဝေးရကြည့်ရင်တော့ကမောနီပေါ့လာလိုက်တယ်ဖြူရဲ့ပန်းလည်းတပင်နဲ့ပါတော့ပြာခေရန်ခရီတပုတ်ရိုက်ကဟလည်းောတပီလေး နေတာတော့ တပီလေး